လက်အုပ်ချီပြီးနောက်ကညီညီလေးဆိုပါအနန္တ၅ပါးကိုရှိခိုးပါ၏ဖျားအနန္တ၅ပါးကိုရှိခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1339ခုနှစ်တဇောင်မုံလစုပ်6ရက်နေ့ညတောင်ငူမြို့တဂုံတိုက်ရှိမှာအစနေ့ညတရားဝဲနောက်ပိုင်းဇတ်လမ်းပေါ့နောက်ပိုင်းဇတ်လမ်းကဘုန်းကြီးတို့ကြီးညာထားတဲ့တရားနာမည်ကမထိနဲ့ထိရင်မီးပွင့်သွားမယ်ကျမ်းဂန်နဲ့မပါပါဘူးဒီနာမည်ဘုန်းကြီးဘာသာရှာရှည်မှဲ့ထားတဲ့နာမည်လို့မှတ်သွားကျမ်းဂန်နဲ့မပါရင်မပါဘူးလို့တဲ့တယ်ပြောပြီးတော့ဟောတဲ့ဘုန်းကြီးပေးတဲ့နာမည်နဲ့ကိုက်အောင်လည်းပဲဘုန်းကြီးဟောပေးသွားပါဒီမထိနဲ့ထိရင်မီးပွင့်သွားမယ်ဆိုတဲ့ဇတ်လန်းသည်ဘုန်းကြီးတို့နိလိနိကာဇတ်ဖြစ်ပါအဲ့ဒီဇတ်တော်ကိုအခုစတော့မှဖြစ်သဖြင့်ကျွတ်တို့သုံးလောကထိုထားသဖြင့်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးသက်တော်ထင်ရှားရှိတော်မူစဉ်အခါတုန်းကသာသနာတော်ကြီးမှာကြီးညိုလွန်းလို့မြတ်စွာဘုရားရှင်မျက်နှာတော်ကိုဖူးမြင်ရတာနဲ့မြတ်စွာဘုရားကိုရောမြတ်ကြီးဤတရားတော်ကိုနာရတာနဲ့ကြည်ညိုသရာတရားစိတ်ပေါက်ပြီးတော့တခါတည်းမိမခွင့်တောင်းမြန်လိုက်တဲ့စိတ်ဝိဆိုအခုဝိရမှာကြည်နတ်နမယေမောင်တော်ဘုရားတရားတော်ကိုလည်းနာပြီးပြီဘုရားရှင်မျက်နှာတော်ကြီးကိုလည်းဖူးပြီးပြီသာသနာဘောင်ဝင်ထမ်းယဟန်ပြုဝရစေတော့ယဟန်ပြုဝရစေတော့နဲ့ခွင့်တောင်းလိုက်တော့မယားကစဉ်းစားပါအောင်တော့မြန်လှကြည်လားဟေးငါကခက်မြန်မြန်မဲ့ခုဆိုခုဝရမှာကဲဒါဖြင့်သေတယ်လမ်းသွားတာမှမဟုတ်ပဲကျုပ်ခွင့်ပြုပါတယ်တော့ခွင့်ပြုလိုက်တော့သင်္ကန်းဝတ်ရောသင်္ကန်းဝတ်လို့ယဟန်ဘဝရောက်ပြန်တော့လေဩစဉ်းစားကြည့်လိုက်တော့ဘုန်းကြီးဘဝကြီးတဲပြင်းစရာကောင်းပါလားထွက်ချင်ပြန်ပြီထွက်ချင်တော့သာသနာတော်ကြီးညီးငွေတဲ့အကြောင်းတွေဘုရားထံဒီသတင်းပေါက်ကြားလို့မြတ်စွာဘုရားတဲ့ဘုရားတပည့်တော်ဒီသာသနာတော်ကြီးမပြောမွေဘူးဘုရားချစ်တာသတိထားလို့ဝိချင်ပြန်တော့လေလွန်လွန်စေခုဆိုခုမှချစ်သားဟာထွက်ချင်ပြန်တော့လေခုဆိုခုမှမြန်လှကြည့်လားဒီလိုမြန်တဲ့လူတွေဟာဘုရားလက်ထက်ကလည်းရှိတယ်အခုလက်ထက်လည်းရှိတယ်အခုလက်ထက်မရှိဘူးလားပြိဿရှိပါတယ်ဗျာအခုလက်ထက်ဆိုတာထားပါတော့ကျွတ်တို့မမှီလိုက်ဘူးနဲ့တူပါရဲ့စနေနံနှစ်ထပ်ပွေတဲ့ကိုတာတေဆိုတာလေတာတေဆိုတော့တထဒရဏစနေကိုဗျသူကစနေနံနှစ်ထပ်ပွေတဲ့ကိုတာတေတဲ့မန္တလေးကနေပြီးတော့သားတွေမယားတွေနဲ့သခိုင်းကိုဖျားဘူးသွားအဲ့ဒီတုန်းကသခိုင်းတရားကြီးမရှိသေးဘူးသခိုင်းတရားကြီးမရှိသေးတော့ဥတ္တတိသခိုင်းသွားပြီးတော့ဖျားဖူးရင်းနဲ့ချောင်းတစ်ချောင်းရောက်တော့ဆရာတော်ကြီးထံဟာသူတော်ကောင်းတွေပျော်မွေ့တဲပျော်မွေ့စရာကောင်းသူတို့မတော့စာသံပေသံတရားသံလေးနဲ့ပျော်မွေ့ပြီးတော့နေကြငါတော့သားတွေမယားတွေနဲ့တော်ပြီဒီကိစ္စရက်တာကောင်းသာသနာဘောင်ဝင်ထမ်းယဟန်ပြုပြီးတော့သူတော်ကောင်းတရားတွေကိုငါကြိုးစားအထုတ်မယ်ဆရာတော်ကြီးထံရောက်သွားရှင်ဗျာတပည့်တော်သင်္ကန်းဝတ်ပေးပါဗျာ
စဉ်းစားအောင်လေဥတ္တတိရဲ့နောက်ကသားတွေမယားတွေနဲ့မစဉ်းစားဘူးဗျတပည့်တော်ကစနေနာနှစ်ထပ်ပွေခုဆိုခုမှဗျခုဆိုခုမှဆိုတော့သင်္ကန်းဝတ်ပေးလိုက်သင်္ကန်းဝတ်ပေးလန့်လာတယ်တတ္တိယခကောင်းကောင်းတခါတလေချီပမိုးပေါ်ပရစ်တက်တာတော့ငါထခုံတာဒီလိုနဲ့တရားနာပြိဿရေစနေနာနှစ်ထပ်ပွေခုဆိုခုမှဗျသင်္ကန်းဝတ်ပေးလိုက်သင်္ကန်းဝတ်ပေးလိုက်တော့တရားနာပြိဿရေမိမများကပြန်တော့မယ်ပေါ့သားတွေသမီးတွေနဲ့ဟဲ့ပြန်ရအောင်မင်းတို့ဖေးကြီးတို့အဖေးသွားပြီးတော့ကြော့ကြဆိုပြီးတော့တရားနာပြိဿကြော့ခိုင်းတော့မရလို့သူကလည်းသွားကြော့ဥဒ္ဒတေအလေဦးစင်းကြီးဖေ။ကျမတို့တပည့်တော်တို့ပြန်တော့မယ်စကားပြောဒီလိုပဲလေးမဖြောက်တတ်ဘူးမင်းတို့မင်းကြီးလက်ထက်ကကြီးမှာပေါ့ဘုန်းကြီးလူတွေတင်နဲ့အပြူတော်တွေနဲ့ရဘုန်းကြီးလူတွေကဘုန်းကြီးသုံးအပြူတော်ကထီသုံးနန်းသုံးခမည်းတော်လို့ဆိုမောင်းတော်ဖျားဘယ်သုံးလိမ့်ထမင်းစားကြစို့ပေါ့ထမင်းစားကန်ဒီဟိုကတော့မဟုတ်ဘူးထီသုံးနန်းသုံးနဲ့မောင်းတော်ဖျားပွဲတော့တဲကြစို့ဘုန်းကြီးလူတော်ကဖုံးပေးနေလည်းဗျာသူဟာနဲ့သူတော့တဲ့လို့ပေါ့ခမည်းတော်လို့ဆိုရိုးအိတ်ကြစို့ပေါ့ဗျာဟိုကမဟုတ်ဘူးမောင်တော်ဗျာစက်တော့ခေါ်ကြစို့ဘုန်းကြီးလူတော်ကကြိမ်နေဗျာဇာတိမဖြောက်တာလေဘုန်းကြီးလူတော်များနွားမောင်းတာကစားဤနွားထိုနွားမအောင်လိုက်တာမဟုတ်ဘူးဆိုတော့ဇာတိကဖြောက်ခဲတယ်အခုပြောနေကြစကားတွေမပြောင်းဘူးရောင်လို့ပါဗျာတပည့်တော်မတို့ပြန်တော့မယ်ဗျာပြန်တော့မယ်ဗျာဆိုပြီးတော့သားတွေသမီးတွေမြစ်စိတ်ထီအောင်သူလိုက်ပို့မြစ်စိတ်ထီအောင်လိုက်ပို့ပြီးတော့တရားနာပြိဿကြီးဘုရားငှက်ပေါ်တက်ဥတ္တတရားကြောက်တုံးကြီးပေါ်ထိုင်သင်္ကန်းကြီးကောင်းမှုချုံစိတ်ကအတော်များနာဝှစ်ရှင်တယ်ဆိုရင်ခုဒီထဲသားတွေမယားတွေကငှက်ပေါ်တဲပြီးတော့ကလေးလေးတွေကလက်ကလေးပြမယားကလက်ကလေးပြငှက်ကြီးကခတ်သွားလိုက်တာဂျူးနဲ့ဥတာတိဘိုက်ထဲကဂလိနဲ့တခါတည်းဝင်နေလိုက်နဲ့သူလွန်းလာတော်ပြီထွက်တာကောင်းခုနှစ်ငါဝတ်တခုထွက်တော့မှာသူကျောင်းပေါ်တက်ပြေးဘုန်းကြီးဗျဟောဦးစင်းကြီးဘာဖြစ်လားဒီတော့ထွက်တော့မယ်ဗျဒီကိုတော်ကြီးခွာကြနေဒါကြောင့်စောစောတည်းကစဉ်းစားအောင်ဆိုတော့စနေနာနှစ်ထပ်ပူလေးပါလေးနဲ့ခုဝတ်ခုထွက်လို့တော်ကြသာသနာတော်ကြီးကိုတော်ကြီးလို့ဆိုရင်ဝမ်းဘောင်းရောလိုက်ကုန်မှာပေါ့မဟုတ်ဗျတပည့်တော်စနေနာနှစ်ထပ်ပူခုဆိုခုမှဗျမရှိဘူးအဝတ်စားတွေကကိုတော့သားမယားတွေကယူသွားပြီဖြစ်တယ်လို့ပဲထွက်မယ်ဗျကြောင်ရှိတဲ့ပိတ်ဖြူလိတ်ထုတ်ဝေးအဲ့ဒီပိတ်ဖြူလိတ်ကြီးတခါတည်းဖြတ်တောက်ပြီးတော့အဲ့ဒါကြီးဝစ်ပြီးတော့ကတုံးနဲ့ပေါ့လေမဖြစ်ဘူးဆိုပြီးတရားနာပြိဿသူကထောက်လျှောက်ငှက်တစ်စင်းနဲ့လိုက်တော့တရားနာပြိဿဟိုငှက်နဲ့သူ့ငှက်နဲ့တခြားစီဖြစ်သွားတော့ငါကလောက်ကြပြီထင်ပါရဲ့လေဆိုပြီးတော့ကားနဲ့သွားလိုက်တာသူကအိမ်အရင်ရောက်အိမ်လည်းသူမှမရှိသေးဘူးရောက်သေးဘူးတော့ခတ်ထားမဖြစ်ဘူးဆိုပြီးတကားရိုက်ချိုးပြီးအိမ်ထဲဝင်နေတော့ဒီကသားတွေမယားတွေကဥတ္တတေစကိုင်းသင်္ကန်းဝင်နေရပြီပေါ့သူတို့အထင်ကအိမ်ရောက်တော့တရားနာပြိဿရေသားမယားတွေကလည်းမြင်းလဲပေါ်ကဆင်းအလားသူကပိတ်ဖြူနဲ့ကရုံးနဲ့ထွက်ပြလိုက်အထင်လွဲပြီမလေးဟောတော့အိမ်လောက်တော့ခတ်ထားခဲ့တာပါကရမူစားပါတော့အိမ်နဲ့တခိုး
ခိုးနဲ့ဟာမဟုတ်ဘူးလေငါလေးတားတယ်မဲတခိုးလူပါဝါလို့ဟဲ့ငါတားတယ်ဟဲ့မလီတော်ကျိုးယောက်ျားသင်္ကန်းဝင်နေတဲ့ကြည်စမ်းတခိုးကငါပစ္စည်းလေးယူတယ်ငါသူ့ငါလုံပြောနေတယ်ရိုက်ကြပါတခိုးမရဘူးရိတ်သားဟဲ့ငါဟာတားတယ်ဟာဘယ်လိုပြောလို့မှမရဘူးသူဂရင်အောက်ဝင်ပုံဝိုင်းရိုက်တာတခါတည်းခေါင်းကွန်းစားသွေးတွေများထွဲလို့နောက်ကြတော့တခိုးဆွဲထုတ်ကြဆွဲထုတ်တော့မိမလုံတဲ့လူကသေချာကြည့်ဟုတ်တော့မလီဥတာတီတာသင်္ကန်းဝိတ္တိတမန်ကြီးရောက်ရမင်းငါပြောတာနဲ့ငါတာတီပါလို့ဆိုရတာတော့သင်္ကန်းဝိတ္တိဘယ်နဲ့ကြောင့်ဒီရောက်တာတော့ဟာစနေနာနဲ့ထပ်ဝင်မင်းတီသားနဲ့ငါထွက်ချင်လဲခုဝစ်ချင်လဲခုဥစ္စာကြီးဒုက္ခပါပဲတော့ဆိုပြီးမိမလည်းငုံကြီးနဲ့သွေးတွေတန်နေသုတ်ပြီးဆေးရုံပို့လိုက်ရတယ်ပြိဿရဲ့နော်ဒါကြောင့်ဖယားလက်ထက်ကလည်းပဲဝစ်ချင်ရင်ခုထွက်ချင်ရင်ခုကျွတ်တို့လက်ထက်လက်ကြားဘူးတာဒီအများကြီးရှိပါကဲကြည့်လေခုတရားနာပြိဿထွက်ချင်ပြီးအဲ့ဒီကိုတော့မြတ်စွာဘုရားတပည့်တော်သာသနာတော်ကြီးမပြောလို့ညီးငွေလို့လူထွက်ပါတော့မယ်ဘုရားဟဲ့ချစ်သားသင်ဘလူကြောင့်ညီးငွေတာတော့တပည့်တော်ညီးငွေတာတခြားမဟုတ်လူဘဝတုန်းကအတူနေခဲ့ဘူးတဲ့မယားဟောင်းကဖျားယောင်းလို့ပါမြတ်စွာဘုရားဒီတော့မှဘုရားကိုယ်တော်မြတ်ကချစ်သားသတိထားလို့သင်ဒီမိမကြောင့်ဒုက္ခရောက်ခဲ့ဘူးတာအခုမှမဟုတ်ချစ်သားဟိုနောက်ဘဝတုန်းကလည်းဒီလိုဒုက္ခရောက်ခဲ့ဘူးသကွဲ့လို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကအတိတ်ဇတ်ကြောင်းကိုဆောင်းတော်မူပါတယ်ဗျာအတိတ်ဇတ်ကြောင်းဆောင်းတော်မူတာကအတ္တိတေပါရဏတိယအစချီသဖြင့်ဟောလွန်လေပြီးတော့ခဘာယာနတိတိုင်းပြည်မှာဗျမရမင်းကြီးအုပ်ချုပ်စဉ်အခါအဲ့ဒီပါရဏတိပြည်မှာဂရေ40ကျွယ်ဝသောပုံနာတထေအိယတီထောင်လူဤပေါင်းမှာမနေပဲနဲ့တော်ပြီယသေယဟန်ပြုတ်ပြီးတော့ဗြဟ္မဝိဟာရတရားတွေနဲ့ငါကျင့်ကြံကြိုးကိုအထုံးမှာတော်တော့မှာပဲတော်တယ်သွားပြီးတော့အထုပ်အဲ့ဒီလိုတရားအထုတ်ပြီးတော့နေရင်ကယသိကြီးသည်ကျင်ငယ်အိမ်မှာစွန့်ထားသောကျင်ငယ်ရေကိုသမင်မတကောင်ကတောက်အဲ့ဒီသမင်မတကောင်ကကျင်ငယ်ရေကိုတောက်ရင်းကတန်ဒီခလာတကူဗျဆန်းတော့ဆန်းကြတယ်နော်နည်းနည်းနားထောင်ပေါ့ဆန်းကြတဲ့စကားတွေခုခေတ်ကလက်တွေ့မဟုတ်လို့လဲယုံရင်မှယုံမှာဖျားဟောတဲ့တရားတွေကိုအခုလူတွေရဲ့ကာမေတုမိစ္ဆာစာရကာမတရားတွေလွှမ်းမိုးလာလို့ပြောင်းလဲတာတွေတွေ့ရတော့ကျွတ်တို့လည်းတရားဟောရတာနည်းနည်းအားရှိလာပါပြီဖျားလက်ထက်တုန်းကရှင်ကစ္စည်းမထေကိုမြင်တဲ့တထေသားလေရုပ်လှတဲ့နေရာမှာငါဖျားအောင်ရှင်ကစ္စည်းမထေအလှဆုံးပဲကွဲ့လို့ဖျားဣဒတဲ့ဘေးရုပ်လှတဲ့နေရာဖျားအောင်မှာရှင်ကစ္စည်းအလှဆုံးအဲ့ဒီလှလုံးနဲ့ရှင်ကစ္စည်းမထေကိုသောရိယတထေသားသည်ရေကန်နဲ့ရေချိုးရင်မှနေ၍ဟာတေလှပါလားဟမလေးလှလိုက်တာကရုံကြီးနဲ့ဘုန်းကြီးမှုသားပေါ့ဒီလိုဘုန်းကြီးမဟုတ်ဘဲနဲ့သူ့မျက်နှာလေးနဲ့မိမသားလေးများဖြစ်ပြီးတော့ငါနဲ့ဘက်နဲ့ညနဲ့ဆိုတတိတရန်းကြီးတွေးတာဟောရေချိုးရင်အဲ့ဒီတထေသာဖုံးကညာတစ်ပါးကျွတ်တို့အဝါဖြစ်သွားဒါကြံကန်နဲ့နော်ယောက်ျားစင်စစ်ကရေကန်နဲ့ရေချိုးရင်မိမဖြစ်သွားတာဒီတရားကိုတရားနာပရိသတ်ကြီးတကယ်တမ်းဟောရင်လက်တွေ့မဟုတ်လို့မယုံဘူးလို့ယခုခေတ်လူတွေဆိုခြင်းဆိုလိမ့်မယ်မဆိုနဲ့တော့ကျွတ်တို့တရားဟောအားရှိအောင်သတင်းစာတွေပါပြီးပြီ
အင်္ဂါတစ်ခုကတစ်ခုပြောင်းသွားတာရန်ကုန်မှာပရိသတ်ကြီးတချို့ဖတ်လိုက်ဘူးရဲ့လား